အားလုံးပဲမင်္ဂလာပါဒီမိုလေး creation စာနဲ့ပြန်လည်ကြိုဆိုပါရစေကျွန်တော်ရဲ့ channel လေးမှာအခုမှ design ပိုင်းကိုစပြီးလေ့လာနေတဲ့သူများတို့ကိုရည်ရွယ်ထားခြင်းဖြစ်ပါတယ် Photoshop Illustrator ကိုအသုံးပြုပြီးဘယ်လို design တွေဆွဲမယ်တူးတွေကဘယ်လိုအသုံးဝင်လဲပတာတွေ design တွေ mouse တွေဘယ်လိုလုပ်ရတယ်ဆိုတာကိုအခုချင်းအခြေခံကစပြီးသင်ကြားပေးမယ့် channel လေးဖြစ်ပါတယ်အဲ့တော့ဗီဒီယိုလေးမစခင် channel လေးကို subscribe လေးလုပ်ဘေးနားက notification လေးကိုနှိပ်ပေးခဲ့ပါဦးတောင်းဆိုလိုက်ပါတယ်ကဲဗီဒီယိုလေးစလိုက်အောင်အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်တင်ပြမယ့်သင်ခန်းစာကတော့ Illustrator နဲ့ပတ်သက်ပြီးတော့ copy ခွက်လေးကိုဆွဲတဲ့နည်းလေးပါအဲ့တော့ကျွန်တော်ဒီမှာတစ်ခုကြိုပြီးတော့ကြော်ညာထားချင်တာကကျွန်တော်ဘုရုနေ့တိုင်းကိုကျွန်တော် Illustrator နဲ့ပတ်သက်ပြီးတော့သင်ခန်းစာတစ်ခုကိုအမြဲတမ်းတင်ပေးသွားမယ်တနင်္လာနေ့နေ့တိုင်းပေါ့နော်တနင်္လာနေ့အပတ်တိုင်းကိုကျွန်တော်ဘက်ကနေပြီးတော့ Photoshop သင်ခန်းစာတစ်ခုမပြတ်တင်ပေးပါမယ်စနေနေ့အပတ်တိုင်းကိုလည်းကျွန်တော်က 3D SketchUp နဲ့ပတ်သက်ပြီးတော့ကျွန်တော်တင်ပေးပါမယ် SketchUp ကတော့ကျွန်တော် channel မှာလုံးဝမတင်ရသေးဘူးအခြေခံစပြီးတော့ကျွန်တော်တင်ပေးသွားမယ်ပေါ့နော်ဆိုတော့စိတ်ဝင်စားတယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ channel ကို subscribe လေးလုပ်ပြီးတော့ကျွန်တော်ရဲ့ဗီဒီယိုလေးကိုဆုံးအောင်ကြည့်ပြီးတော့လေ့လာနိုင်တယ် Okay ကျွန်တော်စပြီးတော့ဆွဲလိုက်ရအောင်နော် Okay ကျွန်တော်ဒီမှာအရင်ဆုံးမဆွဲခင်မှာကျွန်တော်ဒီမှာ color 3ခုယူထားတယ်ပေါ့နော်ဆိုတော့ color 3ခုကလည်းခက်ရှာထားတာမဟုတ်ဘူးဒီမှာပါတဲ့ default color တွေကိုပဲကျွန်တော် ready ပေါ့နော် ready ပါပြီးသား color တွေကိုကျွန်တော်ယူသုံးထားတာအဲ့တော့ကျွန်တော်လိုချင်တဲ့ color ကိုကျွန်တော်ဒီမှာ3ခုလုပ်ထားတယ်ပေါ့နော် Okay ကျွန်တော်တို့ copy ကစဆွဲမှာဖြစ်တဲ့အတွက်ကျွန်တော်တို့အရင်ဆုံး vtype 2ကိုယူလိုက်မယ်ယူပြီးတော့ကျွန်တော်ဒီမှာလေးတောင်ကွက်လေးနော်လေးတောင်ကွက်လေးဆွဲလိုက်လေးတောင်ကွက်လေးဆွဲလိုက်ပြီး color မပါတာကိုကျွန်တော် color ဖြည့်မယ်ဒီမှာနော် Okay ရပြီပြီးလို့ဆိုရှင် vtype 2လေးရပဲ line cement 2ကိုရွေးလိုက်လောက်ဆိုရပြီနော်ရပြီဆိုရှင်ကျွန်တော်တခုချင်းတော့ကျွန်တော်တေချာလေးတော့မပြောတော့ဘူးကျွန်တော်ဘယ်လိုလုပ်လဲဆိုတာကိုကြည့်ပြီးတော့အနောက်ကနေလိုက်ပြီးတော့လုပ်လို့ရတယ်တူးတွေကတော့မိတ်ဆွေတို့သိပြီးသားဖြစ်မှာပါနော်ဆိုတော့တဖြည်းဖြည်းလုပ်ကြည့်ပါကျွန်တော်တဖြည်းဖြည်းပဲကျွန်တော်လုပ်ပေးပါမယ်နောက်ကနေကြည့်ပြီးတော့လိုက်လုပ်ပါနော်ကျွန်တော်ဘယ်လိုပြောမလဲအရေးကြီးတဲ့နေရာမျိုးကြမှာပဲကျွန်တော်ရှင်းပြတော့မယ်အခုကတော့ကျွန်တော်လုပ်တဲ့အတိုင်းပဲလိုက်ကြည့်ပြီးတော့လုပ်လို့ရတယ်နော် Okay ဒီနေရာမှာတော့ကျွန်တော်ပြောမှရမယ်တချို့ကတော့မသိသေးဘူးเนาะကျွန်တော်တို့ကဒီမှာslot 2ကိုကျွန်တော်ရွေးလိုက်ပြီဆိုလို့ရှိရင်ဒီမှာကျွန်တော်တို့က control လေးဖိလိုက်ပြီဆိုလို့ရှိရင်ဒီမှာအဆက်ကလေး40ကျလာတယ်ပေါ့နော်ဆိုတော့အဲ့မှာ40ကျပြီဆိုရင်ကျွန်တော်တို့ကဒီတိုင်းဆိုလို့ရှိရင်ကျွန်တော်တို့ကdown ကနေဆွဲလိုက်မယ်ဆိုလို့ရှိရင်၄ခုလုံးကျွန်တော်ပြုံပြီးတော့ကွေးသွားတယ်ပေါ့နော်ကွေးသွားတယ်ကျွန်တော်တို့ကမဟုတ်ဒီအောက်ပိုင်းလေးကိုကျွန်တော်ကွေးချင်တာနော်အောက်ပိုင်းလေးကိုလုံးချင်တာပေါ့အနားလုံးချင်တာဖြစ်တဲ့အတွက်ကျွန်တော်ဒီမှာ control လေးပြီးတော့ click ချက်နှိပ်လိုက်နှိပ်ပြီးလို့ရှိရင်ကျွန်တော်အသားလေးဆွဲလိုက်ကိုလိုချင်လောက်ရှာပြီဆိုရင်ဆက်လိုက်ရမှာနော်ဆို okay ဒါဆိုကျွန်တော်ရအောင်နော်နောက်တစ်ခု
လိုချင်တဲ့ဒီမှာနော်ကျွန်တော်ကဒီမှာ software မှာကျတော့ကျွန်တော်က wireframe ယူတာတော့မဟုတ် no setting ယူတာတော့မဟုတ်နော်ဒီမှာကိုလိုချင်တဲ့ပုံစံမျိုးပြောတာကျွန်တော်ကရော plastic shading ကိုယူမယ်နော်ပြီး okay ပုံကပူနေတဲ့ထင်တယ်ဆိုရင်ကျွန်တော်အောက်ကနေနည်းနည်းဆွဲလိုက်နော်လို့ဆိုလို့ဖြစ်โอเคဒါဆိုရမှာထင်တယ်နော်โอเคစမ်းကြည့်ပေါ့နော်ကာလာဒီကာလာမှမဟုတ်ပဲတခြားကာလာနေနဲ့ကိုယ့်ဘက်ကိုစမ်းလုပ်ကြည့်လို့ရတယ်ကျွန်တော်ဗီဒီယိုလေးကအဆင်ပြေတယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ channel လေးကို like and subscribe လေးလုပ်ပြီးတော့နောက်တင်မဲ့ဗီဒီယိုတွေလည်းအားပေးပါအောင်လို့တောင်းဆိုပါတယ်အားလုံးနှုတ်ဆက်ပါတယ်bye bye